အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကိုရီးယားရောက်မြန်မာတွေအတွက်ဟိုင်းကိုရီးယားလာဘကမှာကြိုတင်ပို့ခင်ဘယ်လိုလုပ်မလဲပြီးရင်ကက်ဆယ်ဘယ်လိုပြန်လုပ်မလဲဆိုတာပြပြမလို့ပါကျွန်တော်တို့ပထမဆုံးကိုခဲကိုသွားမယ်ပြီးရင်ဟိုင်းကိုရီးယား .go.kr လို့ရိုက်ချလိုက်မယ်ပေါ့နော်ပြီးကျွန်တော်ဒီမှာ login လုပ်မယ် login နေတာကျွန်တော် ID နဲ့ password ပေါ့နော် login ဝင်ပြီးသွားလို့ဆိုရင်အခုလိုမျိုးပေါ်လာရပေါ့နော်ဒီအောက်မှာဗန်မှုရဲ့အမှားဆိုလို့ဆိုရင်ဗန်မှုရဲ့ကိုသွားမယ်ပေါ့နော်အောက်မှာရှင်းချောင်းဟာကြီးဆိုတာလေးရှိရယ်ရှင်းချောင်းဟာကြီးနှိပ်မယ်ဗန်မှုရဲ့ရှင်းချောင်းပေါ့နော်အဲကျွန်တော်ဒီအောက်ကိုနည်းနည်းဆွဲချလိုက်မယ်ဒီကောင်လေးကိုအမှန်ကြီးရှက်မယ်ပြီးရင်ကျွန်တော်တို့ဗန်မှုရဲ့ရှင်းချောင်းကိုတိတ်မယ်ပေါ့နော်ဟာကြီးနှိပ်မယ်ပြီးရင်ကျွန်တော်တို့ကလာဝကယူရမယ်ပေါ့နော်ကိုကပဲလာဝကမှာနေရလဲကိုနေလာဝကကိုယူရမယ်ပေါ့နော်ကျွန်တော်6ကျူလာဝကဖြစ်တဲ့6ကျူလာဝက6ကျူချလီကူကြီးပြီးရင်ကျွန်တော်တို့ကဗီဇာတက်တန်းတိုးမာလာဆိုကျွန်တော်ဗီဇာတက်တန်းတိုးဖို့အတွက်ဗီဇာပြောင်းမာလာဆိုဗီဇာပြောင်းဖို့အတွက်ကျွန်တော်အလုပ်လုပ်ခွင့်လျှောက်မာလာပေါ့နော်ဒါမျိုးဆိုရင်ကျွန်တော်တို့အစားအသောက်မျိုးရှိရပါတော့ကျွန်တော် ID ကပြန်ထုတ်မာလာစားတဲ့ဖြစ်ပေါ့နော်ကျွန်တော်တို့ကအခုကဗီဇာတက်တန်းတိုးမှဖြစ်တဲ့အတွက်ဗီဇာတက်တန်းတိုးတာကိုနှိပ်မယ်ပြီးဖွာကင်းနှိပ်မယ်ပြီးဖော်ရမှမှန်ပြန်စစ်ပေါ့နော်မှန်တယ်ဆိုလို့ရှိရင်တောင်းရမလို့ပေါ့နော်မှန်တော့ဖြုံးပေးရမယ်တို့ဒီနားမှာဆိုလို့ရှိရင်ဒါတိတ်ယူရတဲ့နေရာပေါ့နော်တို့ဒီမှာထောက်လိုက်မယ်အဲဆိုသူ2လပိုင်းတော့ကဒီကုန်ပြည့်သွားပြီပေါ့နော်ယူလို့မရတော့ဘူးဟောကျွန်တော်ဒီ3လပိုင်းထဲမှာဘိုကင်ရှိရပေါ့နော်တို့ရဲ့ ID က3လပိုင်း10ရက်နေ့တက်ကုန်နဲ့ထားကြပါတော့ကျွန်တော်တို့အဲ့ဆိုလို့ဆိုရင်ဒီ3လပိုင်း7ရက်73မှာရှောက်ပြီးဘိုကင်ယူပြီးတော့သွားလို့မရဘူးပေါ့နော်ဒီထဲမှာဘိုကင်နေပြည့်နေလို့ဆိုပြီးတော့3လပိုင်း7ရက်73မှာသွားလို့မရပါဘူးအဲ့ဒါဆိုကျွန်တော်တို့က overstay ဖြစ်ပြီးတော့တန်ကြီးဆောင်မယ်ပေါ့နော်ကျွန်တော်ကဒီ3လမှာ10ရက်နေ့မှာပဲဘိုကင်ရသည်ဖြစ်တယ်များသည်ဖြစ်စေဒါဝကတော့သွားနောက်ကတော့ပြီးတော့တုံကင်နံပါတ်ယူပြီးတော့ပေါ့နော်အဲ့မှာပဲစောင့်ပြီးတော့ပေါ့နော်ဒီနေ့3လ10ရက်နေ့တန်းကတော့ဖြစ်တဲ့အတွက်ကျွန်တော်ပြီးတော့တန်းတို့ကလောက်ပြပါဆိုပြီးပြောလို့ရတယ်ပေါ့နော်ကျွန်တော်တို့ကကြတော့ဒီရက်တွေမှာတခုယူပြီးတော့အဆင်ပြေရဆိုကြတော့ဒီ3လပိုင်း20လောက်ယူလိုက်မယ်ပေါ့နော်3လပိုင်း20ကျွန်တော်နေ့လည်လောက်သွားမယ်ဆိုတော့3နိုင်ခွဲလောက်ဘိုကင်ယူလိုက်မယ်ဘိုကင်ယူပြီးသားလို့ဆိုတော့ဒီဘက်အချက်လက်တွေမှန်ပြန်စစ်ဆေးပေါ့နော်စစ်ဆေးပြီးလို့ရှိရင်ဒါအောင်ကိုသွားမယ်ဒါပြီးလို့ရှိရင်ဒီမှာပြင်စာရှိသေးလားပြင်စာမရှိတော့ဘူးဆိုလို့ရှိရင်စုချောင်းစာ option လို့လာလို့ရှိရင်ကျွန်တော်ဒီမှာဗန်မှုရရကိုရှင်းဟာကရှိမကဆိုပြီးတော့ပေါ်လာရပါတော့အဲဆို working နှိပ်လိုက်မယ်အဲဆိုလို့ရှိရင်ရရကြီးစောင်းကုန်ကြောက်ကူတော့ဖန်လို့ရရှိမိတာဆိုရလာရပါတော့ဒါကျွန်တော်တို့ရဲ့ကြောက်စုဘုန်းတို့ကြောက်စုနံပါတ်ပါနော်ကျွန်တော်ရဲ့နံပါတ်ချင်းမလူတယောက်ချိန်က3လပိုင်း20 3နိုင်24ပေါ့နော်ကျွန်တော်ဒီမှာတော့ချူလျောက်ဆိုလို့ရှိရင်ကျွန်တော်တို့ file လေးထွက်လာရပေါ့နော်အဲ file လေးကိုထုတ်ပြီးယူသွားလိုက်ရတယ် PDF file နဲ့စိတ်တာလည်းရတယ်ထုတ်ပြီးတော့မှချုပ်ပြီးယူလို့လည်းရရပါတော့ဟုတ်ကဲ့ပါကျွန်တော်ဒါဆိုလို့ရှိရင်ဘိုကင်နေတာပြီးသွားပြီပေါ့နော်ဘိုကင်ယူထားတဲ့ရက်ကိုပေါ့နော်အလုပ်ကလည်းအဆင်မပြေလို့တခုကြောင့်မသွားဖို့အဆင်မပြေဘူးပြန်ပြီးတော့ cancel မယ်ဆိုလို့ရှိရင်ကြိုတင်ပြီးတော့ cancel ရရပေါ့နော်အဲဒါဆိုတော့ကျွန်တော်တို့ကဒီမှာဗန်မှုရဲ့ဟောကင်းကိုနှိပ်မှာပေါ့နော်စောစောတုန်းကကျွန်တော်တို့ရဲ့ဒီနံပါတ်ရှိရပါတော့ဒီနံပါတ်လေးကိုဒီမှာပဲဖြည့်လို့ရတယ်ဒါမှမဟုတ်နဲ့ကျွန်တော်ဒီမှာပဲတွားပြီးတော့ချီဆိုလုံးမဆိုလဲချီဆိုလုပ်လို့ရရပါတော့အဲဆိုတော့ကျွန်တော်ဒီမှာရရချီဆိုပေါ့နော်ကျွန်တော်ရရချီဆိုလုပ်မယ်ပေါ့နော်အဲဆိုလို့ရှိရင်ရရချီဆိုလို့ဟာဒီကစမီကာဝါကင်းနေလိုက်တယ်ဆိုလို့ရှိရင်အဲဆိုအဆင်ပြေသွားပြီပေါ့လေကြည့်လိုက်ရဆိုတော့ဒီမှာတို့ချီဆိုဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ပါအားလုံးပဲသင်ပြကြပါစေကျွန်တော်တို့ခုဗီဒီယိုလေးရလို့ကျွန်တော်တို့အတွက်အကျိုးရှိရဆိုလို့ရှိရင် like and subscribe လေးလုပ်ပြီး share လေးလုပ်ပေးခဲ့လို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်